လူကြိုက်နဲတဲ့ကမောင်ချုံးတွေဇီးထဲမှာကိုတဲ့ပြည့်ပြည့်အရသာရှိရှိရေချုံငါတလောက်ကြီးက18ကျက်တဲ့နာမည်လည်းဖြင်းအစီအသားလည်းဖြင်းနဲ့ငဖြင်းက28ကျက်ဇီးတဲ့ဒါနဲ့ဆိုင်ရှင်ကိုမေးကြည့်မိတယ်ဘာဖြစ်လို့များအရသာလည်းရှိကိုတဲ့လည်းပြည့်တဲ့ရေချုံငါတလောက်ကဇီးနေနေရတာလဲလို့လူကြိုက်နဲလို့တဲ့ငဖြင်းကတော့လူကြိုက်များလို့တဲ့ဇီးကြီးတဲ့တဲ့ဟုတ်ကဲ့မောင်ချုံးတွေလူကြိုက်နေတဲ့ကောင်မယ်ရိုင်ထွားကြည့်လာကြည့်ရဲ့ဆိုတဲ့မတ်တက်စာတော့မဖူလုံတဲ့ကောင်တုံးလုံးစာဝေလာဝေလို့ခန္ဓာကိုယ်နဲ့ကောင်လေးဘလို့လဲဆိုတော့ကအင်မတန်တမ်းများတဲ့မိမကောင်မပေါ်တန်းနေတရွရွတစီစီပွားတက်နေတယ်လို့မျိုးလေးကြပြတွေကသူ့ကိုယ်ပေါ်မှာအပေါ်စာရစ်စတော့ရင်းတွေကအလကားရတဲ့စာရာဟင်းညို့တွေနဲ့သူ့ဘဝကိုမတိဆောက်လို့ဘူးတဲ့ဒါပေမဲ့ခက်ရပုံများစပွဲပုံမှာဒီဟင်းညို့ရေးတစ်ခွက်ပဲပူပူနွေးနွေးရှိလေတာနွမ်းပါတဲ့အောက်ခြေလူဒန်းစားတွေနဲ့ဒူးတင်ပေါင်းတင်တဒန်းနေနေပေမဲ့ပုံစံနဲ့အိမ်သာမျိုးကြဒင်းကမကြိုက်ပြန်ဘူးတဲ့အရက်ဖြူကိုရင်ကျင်းမှုမြင့်တောက်တတ်သည်စင်ခံရကောင်းမှန်းတည်တတ်သည်အတုံးချတောက်ရမြည်မှန်းတည်တတ်သည်မူးလာလျင်ထကားဖို့ဘယ်တော့မှမမေ့တတ်တဲ့ကောင်လေးဘဝမှာတတ်အမတ်ကလည်းဖြစ်ခဲ့ချင်းသေးတဲ့စကားပြောရမှာအထက်တန်းကြအောင်တော်ဝင်အောင်ပြောတယ်ပြောနိုင်မိမဲ့သူတစ်ဖက်လူကိုအမှန်တကယ်ပြောခဲ့တာနဲ့သူပြန်ပြောတဲ့အခါပိုပြောတတ်တဲ့ညင်ကလည်းရှိသည်ပါတဲ့နေရာမှာချင်းအောင်စားတတ်ပါပေမဲ့တကယ်လက်တွေ့မှာမကျင်သုံးဖြစ်လို့လူတွေကထူတယ်လို့အတင်ခံရမြင်ကောင်းလေတခါတရံလော့နေစကားပေါ်မှာပေါန်သားအလှပေါ်လွင်အောင်အချိုးကျကျထိုင်တတ်တဲ့အရွယ်ရှိရှိအရာရှိကတော်တယောက်လိုလေအဲ့ဒီကပြဆရာဆိုတဲ့ကောင်ဟာနေထိုင်တတ်တည်တယ်သူ့သွေးကြောထဲမှာဂျိုးရီကပြဆိုတဲ့ပပဂျိုးရီစူးဝင်စီဝင်လို့မောင်ချုံးနယ်ဆိုတဲ့ကောင်ဟာကဘာပတ်လမ်းကြောင်းထဲမှာနေရလို့ကြက်ရင်အုံလောက်သာရှိတဲ့သူ့ရင်အုံကိုကော့ကော့ပြတတ်သည်သွေးစိမ်တစ်ပေါက်ပေါက်နဲ့တိဆောက်ခဲ့ရတဲ့သူ့ဘဝခီးဂီယာကုံလီဘာကုံမောင်းနေကေသူဘဝကိုတည်ရတပြားစာယူခင်းချင်းကြီးလိုက်ရင်မြို့တမြို့တန်နိုင်နေမြစ်တမြစ်စီးဆင်းသွားနိုင်ပြီရဲ့ဒီကောင်ကအသေးကခက်ငငယ်ရဲ့လို့သူ့မွေးသမီးခင်ကခဏခဏလူကြတဲ့ပြောခံရတဲ့ကောင်ပေါ့ဘဝကိုရှင်ခုန်တယ်လို့အရင်တိုင်းနေခဲ့နာကျင်တဲ့အခါမအော်ပဲပျော်ရှင်တဲ့အခါရဲမောဖို့နောက်မကျခဲ့ဘူးသူ့အတိဒုက္ခကိုတစ်ဖက်လူကသိရှိလက်ခံပေမဲ့သူကဒုက္ခအပေါ်ကိုဖော့ဖော့နေတတ်လုံလို့တဝက်ကူညီဆန္ဒမှုသာရရှိခဲ့သူပေါ်ကုသိုလ်ကံလိုက်ပုံကလည်းပါးစပ်နဲ့ကူညီပြီးလက်မပါတဲ့မိတ်ဆွေပေါ်ပြေးလာတဲ့ကောင်းပြီပဲခုံထကဘာမြေကြီးအခိုးအငွေတစ်ကိုင်းနဲ့အဲ့ဒီတစ်ကိုင်းပေါ်ကရောင်ကိုင်းပြည်တယ်နာမြင်းနဲ့ကဘာဦးကိုတူးဆွလာတဲ့လမ်းအမှန်တရားကတော့လူတွေလိုပါပဲအောင်စနေနေရေပါတာမန်လူနဲ့မတူတဲ့အရာဆိုလို့ဒါတွေပဲသူ့မှာရှိရဲ့ကျန်တာတွေကတော့တာမန်လူတွေစောင့်ကျင်းနိုင်တဲ့စွမ်းရည်သူ့မှာခံနေနေရဲ့ဥပမာမြို့မြင်တဲ့ဖုံးတထေးမဖြစ်ခဲ့ဘူးအရာရှိမဖြစ်ခဲ့ဘူးပေါ့တခုခုကိုမြင်ရင်တည်ရတမျမျနဲ့ဖြစ်တာမျိုးကိုသိယုံရှာတဲ့ကောင်ငငယ်ကဟိုဝါရဒီဝါရတွေကိုနည်းနည်းမြည်ဆန်းဘူးအခုတော့မင်္ဂလာတရားနဲ့အညီလေငါအပုတ်စားရပါမယ်ပြမစူတရားလက်ကင်ထားလို့ဘသူတွေများငါပုတ်စားရလို့ပြမစူတရားလက်ကင်ထားနိုင်ခဲ့လို့လေအဆုတ်မကောင်းအသက်ရှူပြွန်တွေကမကောင်းလှပါမယ်မြေအောင်နှိချို့ဝိုင်ကောင်းကိုကြိုက်သည်ဗာဂျီးနီးယားကောင်းနဲ့စီကရက်ကိုကြိုက်သည်အရက်ကလေးထွေထွေနဲ့သူ့တငယ်ချင်းမိတ်ဆွေတွေအပေါ်သူပေါင်းသင်းနေထိုင်ခဲ့ပုံကမရတယောက်လို့လေဘာသာစကားအမျိုးမျိုးပြောင်းမပြောတတ်လို့ဖနက်အမျိုးမျိုးပြောင်းမစီတတ်လို့ခဏခဏအပြစ်တင်ခံရတဲ့ကောင်ပေါ့ကိုသားရွယ်ညီအရွယ်ကောင်တွေကလိန်နာညာတာကိုလိန်နာမန်းတိတိနဲ့ခံပြီးတာယာနေတတ်တဲ့ကောင်လေးအပေါအသင်တငယ်ချင်းအပေါ်လင်းကိုလှုပ်ချေတဲ့မယားကောင်လိုပေါင်းခဲ့ပေမဲ့နှစ်ပေါင်း40လုံးလုံးသူ့ဘဝသူ့ခန္ဓာအပေါ်ကြောင့်မကောင်းခဲ့တဲ့သူလေးမိမဝယ်နဲ့အနေထိုင်မတက်ဘူးလို့ရှင်ဘက်ဆွဲကြူနေကောင်တွေရဲ့အဝေးပန်ခံရလှပေါ့သူကန်လိုက်ပုံကလည်းလူပါမကနတ်ပါမုံအောင်ပြောတတ်တဲ့ပါဇက်ကြီးနဲ့အဆွေခင်မွန်ဖြစ်ခဲ့ရသည်အဲ့ဒီပါဇက်ကြီးကစကားပင်လေမှာ
အသက်40နာကတ်နေတာတော့အနေအထိုင်မတက်သေးဘူးလို့ရင်းနှစ်နေရသည်တကယ်တော့ဒါသူ့မိမွေတိုင်းဖောင်မွေတိုင်းသူ့နူးညံ့တဲ့မွေးမှုပါသူ့ရင်ကြီးတဲ့သွေးကြောပါနတ်ဆိုးတို့ပါးစပ်မှာပလက်ခံရတဲ့သူ့ကိုယ်ပိုင်အတွင်သာပါမောင်ချုံးတွင်1949 2002